Jaro Piajima, Bidaga Dombo, Winau Chaucha, and his daughter, Kanda Nyan Yau, the Boba was in Zinga, Pia Aboja. Soma, Hoja Dwaro Mude, Uba Nigia, Dari, Jesu Shi, Mahagamatana, Sriya, Jaro Udumana, Mibi Nyoja, Susoma, Kazi, a Dari. Within no Lila, Tadala, Josa Tadala, Nyan Yau, Gadaga Maru, Jesu Baba, me. Nadi Mocha di Yami Tonga Bajava. Mocha di Yami. A chain by Nalu Robi. A chain of me, Yauma Robi. Nadi Mocha di Yami. A chain by Nalu Robi. A chain of me, Yauma Robi. Mocha de Yami, a chain by Nalu Rodi, a chain of me, Yauma Torobi. Yene Tavanado, Nitna Goza the great Tondo Yakuna Sene, go who the Gula Vijo, Chow Yet. Natal Sekuna Kuni, Ibrela Sekuna Yet, the Nila Ni. Jesu Roshi, Ega Mahavandida, Mogosia of Yaji, the Yatana. The kind of you did it to Munaja, Mogo Vibadana, Megan the Mahi Daji at night. A chain goes in Yak, seeing Jima below at door. Mogo Vibadana, Tinjangala, say it the Yazakam Waji, say it Yawla, don't need Nanabai, but they said the Mopa, then Nandia. The Yado Rugo, Hoja Yan Night, Ananda go in Jesusian Yapija Gondo, Paya Amyaso Jerena, Paya Amyaso Jerena, Ganga Amyaso Jerena, Yerena Yadomaru Nidegua, Ami Apa, say out the Maru E. Tila gong, tamadi gong, jinya gong logo, puzo jizu sato ane apshin lakao. Uzi yi nyema du diyana jwayao laja gong do. Tandiyan yi sredo nuro miya pijadi yogi ipang turo gandu a jizu sato ane apshin hoja chimien baba me. Turo gandu pang nuka le mami maliyo mabo masa ro tati diya gu laka intabi dika la. Maju maliyo do zwelo na uri ya rupshin อายุระวาสิทธิ์ไม่ทวาเบอุเซนโหจาปะตะเมติสสาเตยามะกูนาเลนานัยจะบาซีนาเรอตัยเลติจะบาซีติเนอตัยเลดีตะบวะดีตะคันนาไม่ส่งเงินเฉิงเลด้วยมาโกทุกข์กูละสะตึงนายอ๋อะเตมะอู้เพียงญาณอู้อ๋อจิตจันจูโกปวามะอาทุ่งนายจะบาซีลุเสียอู้สวาไตตนไล่ปาเด โอเคปิสงโลเตสุราโตตัปปันนิโกสุราโตตัปปันญันนิโกอมิผิจุจะยินเนยัสสวาพยาอิญันโดเสียตะเกจีซุชินโนอิญันโนโกปูโซจายะอาอาลุคันนาภิเสสุเนสวายดีตนาโดจีอายุจุเกจะบาอูโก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 โ
င်းမှုသင်္ခါရဘာကြောင့်အထုပ်ပါလဲ။ဟုတ်တယ်သစ္စာမသိတဲ့ဝိညာဉ်ရှိခြင်းကြောင့်မြူလင်းမှုသင်္ခါရအထုပ်တဲ့ကြောင်းကျုံးဆက်ပါဝိညာဉ်ပစ္စယ။သင်္ခါရသင်္ခါရအထုပ်ရင်ဘာလဲအကျိုးပေးမှာပါလဲ။ခန္ဓာ၅ပါးယုံနာတရားအကျိုးပေးတယ်ခန္ဓာ၅ပါးယုံနာတရားကြီးဘယ်ဆက်ကြောင့်အကျိုးပေးရတာပါလဲ။ဒီပြုပြုမှုသင်္ခါရကလည်းဘာကြောင့်အထုပ်ပါလဲ။ဟုတ်ကဲ့သစ္စာမသိတဲ့အဝိဇ္ဇာဆိုတာကဟောဒီခန္ဓာ၅ပါးယုံနံတရားကြီးဟာခံစရာရှိတဲ့အရာမှန်သမျှကိုမခံရဘူးလားခံရလား။ဒါမှမဟုတ်အဲ့လိုခံစရာရှိတဲ့ဥစ္စာကိုလုံးစုံခံတတ်လို့မို့ဟောဒီခန္ဓာကြီးကဘာပစ္စာ။မသိခဲ့တာကဟုတ်ကဲ့ခန္ဓာဟာဒုက္ခသစ္စာပါပဲလို့သစ္စာမသိတဲ့အဝိဇ္ဇာရှိခြင်းကြောင့်ပြုပြုမှုသင်္ခါရအထုပ်တဲ့ကျူပြေမှုသင်္ခါရအထုတ်ခြင်းကြောင့်ခန္ဓာ၅ပါးယုံနံတရားကျူပြေတဲ့ကြောင်းကျိုးဆက်ပါဝိဇ္ဇာပစ္စယသင်္ခါရသင်္ခါရသ
တင်္ခါရပစ္စယခန္ဓာ၅ပါးယုံနံတရားဒါပြင်ခန္ဓာ၅ပါးယုံနံတရားကိုဖြစ်စေတဲ့လက်တဲ့အကြောင်းမှန်တွေကဘယ်သူတွေပါလဲအဲ့ဒီလိုနဲ့ညာရှင်းသွားပြီဆိုရင်မိဂုံးလေးတွေဖြေပါခန္ဓာ၅ပါးယုံနံတရားကြီးစီတရားပြမာတွေဖန်ဆင်းလို့ပေါ်လာတာလားဝိဇ္ဇာတင်္ခါရကဖြစ်စေတာလားဖြစ်စေပါဗျာဒီခန္ဓာ၅ပါးယုံနံတရားကြီးစီတကုရှင်တွေဖန်ဆင်းလို့ပေါ်လာတာလားဝိဇ္ဇာတင်္ခါရကဖြစ်စေတာလားဖြစ်စေပါဗျာဒီခန္ဓာ၅ပါးယုံနံတရားကြီးစီအလိုလိုပေါ်လာတာကအဝိဇ္ဇာသင်္ခါရကဖြစ်စေတာလားအဝိဇ္ဇာသင်္ခါရသည်ဘာကိုဖြစ်စေတဲ့လက်တဲ့အကြောင်းမှန်ပါလေဟောဒီခန္ဓာ၅ပါးကိုဖြစ်စေတဲ့လက်တဲ့အကြောင်းမှန်တွေဒီဘယ်သူတွေပါလဲဒါပြင်ခန္ဓာဖြစ်ကြောင်းအမှန်တည်းတော့ဗာသင်ရမှာပါလေမူစီကိစ္စစင်ဒီတန်မြာစင်ဒီဟုတ်ပြီမိကုန်းလေးတွေဆက်ပြီးတော့ပြင်မယ်ဝိဇ္ဇာတင်္ခါရကဖြစ်စေတာဒီငါးရီသူဒီလားခန္ဓာ၅ပါးလားခန္ဓာ၅ပါးပါဗျာဟုတ်ပြီဝိဇ္ဇာတင်္ခါရကဖြစ်စေတာဒီပုဂ္ဂိုလ်တ attva တွေလားခန္ဓာ၅ပါးလားခန္ဓာ၅ပါးပါဗျာဟုတ်ပြီဝိဇ္ဇာတင်္ခါရကဖြစ်စေတာဒီယောက်ျားမိန်းမတွေလားခန္ဓာ၅ပါးလားခန္ဓာ၅ပါးပါဗျာဟုတ်ပြီဝိဇ္ဇာတင်္ခါရကဖြစ်စေတဲ့ခန္ဓာ၅ပါးယုံနံတရားထဲမှာပုဂ္ဂိုလ်တ attva ငါးသူတို့ဘာယောက်ျားမိန်းမပါပါရဲ့လားဖြစ်ကြိုးရမှာပုဂ္ဂိုလ်တ attva ငါသူတို့ဘာယောက်ျားမိန်းမမပါတာသဘောကျတော့ဗာနေကြည့်ပြုတ်အနာဖြစ်ကြောင်းဉာဏ်ရှင်းရဲ့တော့ဗာစင်ကျိုးတရားလည်းမှာပုဂ္ဂိုလ်တ attva ငါသူတို့ဘာယောက်ျားမိန်းမမပါတာသဘောကျတော့ဗာနေကြည့်ပြုတ်အဖြစ်ခန္ဓာဖြစ်ကြောင်းနဲ့ခန္ဓာဖြစ်ကြောင်းနားလည်လိုက်ရတာဒီဗာပြုတ်၍ဗာစင်နေပါလေကာယတ္တိလည်းပြုတ်တယ်ဝိဇိကိစ္စလည်းစင်းတယ်သို့တော်လည်းဟောဒီခန္ဓာဖြစ်ကြောင်းတရားတွေကိုဘယ်ကာလတုန်းမှမြတ်အထုတ်ခဲ့ပါလဲဟုတ်ပြီဟုတ်ပြီအကျိုးတရားတွေလားအကြောင်းတရားတွေလားဒါဖြင့်လွန်လည်ပြီးသောအတိတ်ကာလတုန်းကအဝိဇ္ဇာသင်္ခါတိဟုသောအတိတ်အကြောင်းတရားနှစ်ပါးအထုတ်ခဲ့တဲ့အဟောင်းခန္ဓာကြီးတွေရောက်သွားပြီတဲ့ဟုတ်ချုပ်ပြက်ခဲ့ပြီးကွယ်လွန်ခဲ့ပြီးသိကျေခဲ့ပြီးခံမြဲလို့လားမခံမြဲလို့လားအတိတ်ကြောင့်တရားနှစ်ပါးအထုတ်ခဲ့တဲ့အဟောင်းခန္ဓာကြီးမခံမြဲတဲ့သဘောရှိလို့ချုပ်ပြက်ကွယ်လွန်တည်ကြည်ခဲ့တာသဘောကြရင်ခန္ဓာလိုက်ပြီးတော့အောင်ခိုင်ငယ်မြဲတယ်လို့ယူမှားတယ်ဗာဒိတိပြုတ်ကမတည်တော့သတ္တရာဒိတိပြုတ်ပဲသို့တော်တဲ့အဟောင်းခန္ဓာကြီးစီမခံမြဲတဲ့သဘောရှိလို့ချုပ်ပြက်ကွယ်လွန်တည်ကြည်ခဲ့ညာတော့လေတိတ်ပြီးတော့ပြက်ပြက်သွားသလားသူချုပ်ပြက်တည်ဝဲဝင်နေတဲ့နေရာမှာသူနဲ့လားတူနောက်ကအတိတ်ခန္ဓာဖြစ်ရှားပေါ်စေဖို့အရေးအဝိဇ္ဇာသင်္ခါရတည်မှုသောအကြောင်းမျိုးစေအပြင်ကျေးဇူးပြုမထားခဲ့နေဘူးလားကျောင်းကျိုးစေအပြင်ကျေးဇူးပြုထားခဲ့တာကိုသဘောကျရင်ကျောင်းကျိုးပြတ်တာပါပဲလို့အယူမှားတယ်ဗာနေတိပြုတ်ရမတဲ့တော့ဟုတ်စေတာဒိဋ္ဌိပြုတ်တယ်ဒါဟာအဟောင်းခန္ဓာအကြောင်းခန္ဓာအတိတ်ခန္ဓာအပြည့်ခန္ဓာပဲကဒိဋ္ဌိပြုတ်ရတဲ့နည်းမဟုတ်ဘူးလားကဲယခုဘယ်ကာလမှာဟုတ်ပြီဘယ်ခန္ဓာနဲ့များတူနေကြပါလိမ့်ဗျာပိစ္ဆပန်ယခုပြည့်စဲပိစ္ဆပန်ကာလမှာပိစ္ဆပန်အကျိုးတလောဖြစ်နေအတူနေကြတဲ့ဟောဒီခန္ဓာကြီးစီအဟောင်းခန္ဓာလားအတိတ်ခန္ဓာလားဟုတ်ပြီဟောဒီအတိတ်ခန္ဓာကြီးကလည်းအလိုလိုပေါ်လာတာကချုပ်ရဲ့ကွယ်လွန်ခဲ့ပြီဖြစ်တဲ့အဟောင်းခန္ဓာရဲ့အကြောင်းမကင်းသောအပြင်ပေါ်ရတဲ့အကျိုးတရားတွေလားအပြင်ဟောဒီအတိတ်ခန္ဓာနဲ့ချုပ်ရဲ့ကွယ်လွန်ခဲ့ပြီဖြစ်တဲ့အဟောင်းခန္ဓာတို့ကကြောင်းကျိုးအပြင်ဆက်နေသလားကြောင်းကျိုးအပြင်ပြတ်နေသလားကြောင်းကျိုးအပြင်ဆက်တာကိုသဘောကျရင်ကြောင်းကျိုးပြတ်တာပါပဲလို့အယူမှားတဲ့ဗာဒိတိပြုတ်ရမှတည်းတော့ဟုတ်စေတာဒိတိပြုတ်ပဲသို့တော်လည်းဟောဒီအသိခန္ဓာနောက်ကိုတော့ချုပ်ရဲ့ကွယ်လွန်ခဲ့ပြီဖြစ်တဲ့အဟောင်းခန္ဓာကြီးသည်တဇိုတစီတတုတတိတပိုင်းတစတမုံတမွားလိုက်လာနိုင်ရဲ့လားကုလာနိုင်ရဲ့လားရှေလာနိုင်ရဲ့လားကျောင်းလာနိုင်ရဲ့လားဒါဖြင့်အတိတ်ခန္ဓာနောက်ကိုဘယ်ဟောင်းခန္ဓာမှမလိုက်နိုင်တဲ့သဘောကြရင်ခန္ဓာလိုက်နေတာပါပဲလို့ယူမှားတဲ့ဗာဒိတိပြုတ်ရမှတဲ့တော့သတ္တရာဒိတိပြုတ်တယ်ဟုတ်ပြီအကြောင်းမပြတ်လို့ကျုပ်ပြီးအတိတ်ခန္ဓာထင်ရှားပေါ်တာသဘောကြတော့ဗာဒိတိပြုတ်ဟောင်းခန္ဓာကြီးမခံမြဲတဲ့သဘောရှိလို့ချုပ်ပြက်ကွယ်လွန်တည်ကြည်ခဲ့တာသဘောကြတော့ဗာဒိတိပြုတ်ဟုတ်တယ်နော်ဒါဆိုရင်အဖြစ်ကိုမြင်ဗာဒိတိပြုတ်ရမှာပါလေပြက်ကုန်ရင်ဗာဒိတိပြုတ်เนาะဒါဆိုရင်ဘယ်ဖြစ်ဖြစ်တမမှာပုဂ္ဂိုလ်တ attva မပါတာသဘောကျတော့ဗာဒိတိပြုတ်ဟုတ်တယ်เนาะဒါဆိုရင်တို့ကတော့ဒါပြည့်စုံလို့တဲ့သုဒ္ဓသောတာပန်ညာဟုတ်လားမဟုတ်လားဒီသုဒ္ဓသောတာပန်ညာမှာခေါင်းဆောင်အနေနဲ့ဉာဏ်ပရိညာပါဟုတ်ပြီအဲ့ဒီဉာဏ်ကဘယ်သူတွေပါလဲ
ဘာညာနဲ့ဘာညာမှာလေဟုတ်ပြီကမ္မတကရသမာဓိဋ္ဌိဉာဏ်ဒီဘယ်မိစ္ဆာဒိဋ္ဌိတွေကိုပယ်နိုင်မှာလေနိယတမိစ္ဆာဒိဋ္ဌိတောင်းပါနိယတမိစ္ဆာဒိဋ္ဌိနိယတဆိုတာမြဲတာမဟုတ်လားမိစ္ဆာဒိဋ္ဌိဆိုတာအယူမားတာမဟုတ်လားမြဲသောအဖြစ်အယူမားတယ်ဟုတ်ပြီနော်အဲ့ဒါတခြားနိတာမိစ္ဆာဒိဋ္ဌိပဲလားနိတာမိစ္ဆာဒိဋ္ဌိပါဘာကြောင့်မို့နိတာမိစ္ဆာဒိဋ္ဌိခေါ်တယ်လဲအပေငရဲမှာနော်အမြဲတမ်းမနေရပါနေရပါဒီကဘာမှာခံစရာငရဲမရှိဘူးဆိုနောက်တစ်ကဘာမှာပြောင်းပြီးတော့မှသူတို့အတွက်ငရဲထပ်ပြီးတော့မှနော်ပြန်ပြီးတော့ဖြစ်ပြီးတော့မခံရတော့ခံရလားအဲ့လိုငရဲမှာအမြဲနေစီရတဲ့ဒိဋ္ဌိတွေဘာဒိဋ္ဌိပါလဲအဲ့ဒီနိဒာမိစ္ဆာဒိဋ္ဌိကဘယ်နှပါရှိသုံးပါးကဘာဒိဋ္ဌိတွေပါလဲအာကိရိယာဒိဋ္ဌိဟုတ်ပြီအဂရိယဒိဋ္ဌိဆိုတာကဘယ်တရားကိုပယ်ခြင်းကြောင့်အယူမားတာပါလဲဟုတ်ပြီနတ္တိကဒိဋ္ဌိဒီဘယ်ကြောင့်ဘယ်တရားကိုပယ်ခြင်းကြောင့်အယူမားတာပါလဲဟုတ်ပြီအာရိတုကဒိဋ္ဌိဒီဘယ်တရားကိုပယ်ခြင်းကြောင့်တော့အယူမားတာပါလဲကဲလင်းငါဆံမှုလေးပြောကြည့်ရအောင်ဘီနော်ဒီနိဒာမိစ္ဆာဒိဋ္ဌိကိုဘေတမာဒိဋ္ဌိဉာဏ်ကပယ်လိုက်တာပါလေကမ္မတကလာတမာဒိဋ္ဌိဉာဏ်ပယ်နေဟုတ်တယ်နော်အဲ့ဒါဆိုရင်သူတော်ကောင်းတို့ရေဒီကမ္မတကလာတမာဒိဋ္ဌိဉာဏ်ဒီအပယ်ငရဲကအနည်းငယ်တော့စိတ်မအေးရဘူးလားစိတ်အေးရလားဘုသောညာလေဒီကမ္မတကလာတမာဒိဋ္ဌိဆိုတဲ့ကံအကျိုးပေးနေပယ်မှာချမ်းသာစေရှိရလားဗျာသင်္ကာရဆိုတာတခြားလားကံမေးလားဒီကံဒီအကြောင်းတရားလားအကျိုးတရားလားအကြောင်းတရားဖြစ်တဲ့ဟောဒီသင်္ခါရကံအကျိုးပေးနေပေဒီတော့တခြားလားခန္ဓာပဲလားခန္ဓာမှန်ရင်ဘာသစ္စာကြည့်လိုက်အောင်ကံအကျိုးပေးနေပေမှာချမ်းသာစေရှိရဲ့လားအတိတ်ခန္ဓာနဲ့ပြောဒီခုပစ္စုပန်ခန္ဓာနဲ့ကြည့်ပြန်တော့ကောချမ်းသာစေတွေ့ရဲ့လားအဲ့ဒီပစ္စုပန်ခန္ဓာတွေကနေဒီမှာဟောတဏှာဥပါဒံဟုတ်တယ်နော်အုတ်ချုပ်တဲ့ဟောဒီမှာကြည့်ကမ္မဘောဝအထမကြောက်ကြလားအထမကြောက်ကြလားမြောက်ရင်ဘာယူပြီးมาပါလဲဘာယူပြီးมาပါလဲခန္ဓာယူပြီးခန္ဓာယူပြီးมาခန္ဓာယူပြီးရင်ခန္ဓာမှန်ရင်ဒါဆိုရင်ကံအကျိုးပေးနေပေမှာချမ်းသာစေချမ်းသာမှန်ရှိရလားဘာကြောင့်မို့ဒီကံကချမ်းသာစေချမ်းသာမှန်ကိုမပေးနိုင်ကြလဲသူ့ကိုအုပ်ချုပ်တဲ့တရားတွေဒီကောင်းတဲ့တရားတွေလားကိလေသာတရားတွေလားတကယ်လို့မှတ်လိုက်မယ်ကိလေသာအုပ်ချုပ်တဲ့ကံအထမြောက်မယ်ဆိုရင်စိရကြမလားချမ်းသာကြမလားဘာကြောင့်လဲဟောအဝိဇ္ဇာအဝိဇ္ဇာဒီတခြားလားကိလေသာဘုဖဲ့လားကိလေသာအုပ်ချုပ်တဲ့ကံတွေဒီတခြားလားသမုဒိယသစ္စာပဲလားသမုဒိယသစ္စာဆိုတာဒီစင်ရဲ့ကြောင်းအမှန်သမုဒိယသစ္စာဆိုတာဒီစင်ရဲ့ကြောင်းစင်ရဲ့ကြောင်းအမှန်ဖြစ်တဲ့သမုဒိယသစ္စာအထမြောက်မယ်ဆိုရင်အိကံနဲ့ဒုက္ခမရောက်ဘူးလားရောက်လားဒါဆိုရင်ကိလေသာအုပ်ချုပ်တဲ့ကံတွေအထမြောက်မယ်ဆိုရင်ဒုက္ခရောက်မယ်ဟုတ်တယ်နော်အခုဒုက္ခရောက်တဲ့အချိန်မှာနောက်တော့ကိလေသာတွေပေါက်ဖွားတဲ့ဟုတ်တယ်ကိလေသာတွေအုပ်ချုပ်တဲ့ကံတွေထမြောက်မယ်ဆိုရင်ဧကံမဲ့ဘာရောက်ကြမှာပါလဲဒုက္ခရောက်ကြအောင်မယ်အဲ့ဒါဆိုရင်ကံကျူးပေးနေမှာချမ်းသာစေချမ်းသာမှန်ရှိရဲ့လားရှိပါဘူးဒါဆိုရင်ညာကျူးပေးနေတဲ့ကံတွေချမ်းသာစေချမ်းသာမှန်မရှိဘူးလားရှိလားရှိပါဘူးညာအုပ်ချုပ်တဲ့ကံတွေထမြောက်မယ်ဆိုရင်ကြည်စမ်းမဲ့ဒီလမ်းမမရောက်ဘူးလားရောက်မှာလားမဲ့ဒီလမ်းမရောက်တဲ့ဆိုရင်ဟောဒုက္ခကလွတ်မြောက်တဲ့နိဗ္ဗာန်ကိုမဆောက်ဘူးလားဆောက်မှာလားဆောက်မယ်နော်ကဲကောင်းပြီဒီကမ္မတက္ကတာသမာဓိဋ္ဌိညာကအရှင်ဘုရားကြီးဒီနိဒာမိစ္ဆာဒိဋ္ဌိကိုပယ်လိုက်လို့เนาะဒီလိုတော့အပယ်လေးပါးပဲကအနည်းငယ်စိတ်အေးရပြီလေဟုတ်တယ်เนาะဘာဖြစ်လို့ဒီတစ္ဆာနုလောမိကဉာဏ်ကြီးကိုဘုရားကထပ်ခေါ်တယ်လေเนาะဘယ်လိုပြောလဲကြံစည်မယ်ဆိုမရှိကိစ္စမရှိနိုင်ဘူးလားရှိနိုင်တာဆိုတော့ပြောခဲ့တယ်ကံကျူးပေးနေပေမှာချမ်းသာစေရှိရလားဒီလောက်နေကံကျူးကိုယုံကြည်ယုံနဲ့ကိုသူတော်ကောင်းတို့ဘာသာမှပြည့်တွတ်ပြီလားဝိနိပါတိကပြည့်တွတ်ပြီလားမလွတ်နိုင်သေးဘူးနော်ဘာကြောင့်လဲဒီကမ္မတက္ကတာသမာဓိဋ္ဌိကြီးတဲ့နော်တက္ကာယဒိဋ္ဌိကိုပယ်နိုင်ရဲ့လားတက္ကာယဒိဋ္ဌိပုဂ္ဂိုလ်တ ত্ত্ব ကငါသူတို့ကယောက်ျားမိန်းမဆိုတဲ့တက္ကာယဒိဋ္ဌိကိုပယ်နိုင်ရဲ့လားမပယ်နိုင်ဘူးဒီကမ္မတက္ကတာသမာဓိကြီးကဘာကြောင့်လဲငါလူရင်ငါရတယ်လာလားမလားလားငါလူတဲ့ဌာနငါသွားခန့်စားမှလေတတ္တရာဒိဋ္ဌိမပေါလားပါလားအိုးငါလူလည်းတော့ဒီဌာနတော့မြတ်တာဘာမှမရှိဘူးဒီဌာနကိုငါပဲခန့်စားမယ်နောက်လူမှမခန့်စားရဘူးဩစိတာဒိဋ္ဌိကိုမဖြစ်နိုင်လားဖြစ်နိုင်လားဒီဒိဋ္ဌိတွေဒီတခြားလားမေတ္တာဖို့ဒါပဲလားဒ
ဒါဆိုရင်မေတ္တာပို့တာဆိုတဲ့ဒီနော်တက္ကရာဒိဋ္ဌိတသရာဒိဋ္ဌိဥစ္စေတာဒိဋ္ဌိကိုကြတော့ဒီကမ္မတက္ကရာတမာဒိဋ္ဌိဉာဏ်ကြီးပင်နိုင်ရဲ့လားဗျာဒါဆိုရင်ဒီဒိဋ္ဌိတွေကိုပယ်ဖို့အတွက်ဘယ်ဉာဏ်နဲ့ပြည့်စုံရမှာပါလဲကဲဒီသစ္စာနောမိကဉာဏ်မှာသူတော်ကောင်းတို့နေ့စဉ်နေ့မြတ်မဖြေလားဖြေလားဘာဉာဏ်ကြီးဖြေလိုက်တာပါလဲသုလာဘာဉာဏ်ကြီးကိုမဖြေပြုနေတာပါလဲဟုတ်လားမဟုတ်လားအဲ့ဒီသုလာသောတာပန်ဉာဏ်မှာနန္တရားယုတ်တရားတွေကိုပိုင်းခြားပြီးသိတဲ့ဉာဏ်ပါဉာဏ်မာလေအဲ့ဒီနာမလူပါပရိစီလာဉာဏ်ရပြီးတဲ့ဆိုတော့ပစ္စယခန္ဓာဖြစ်ကြောင်းကိုပိုင်းခြားသိတဲ့ဉာဏ်ကဗာဉာဏ်မာလေဒီဉာဏ်နဲ့ဉာဏ်နဲ့အခြေခံပြီးတော့ဝိပဿနာမပွားရဘူးလားဝိပဿနာပွားရင်တော့ဝိပဿနာဉာဏ်ကိုမပါဘူးလားဝိပဿနာဉာဏ်ပါရင်ဟောမဉာဏ်ကိုဧကံမလွဲမရဘူးလားဉာဏ်ကြီးကလည်းဒီဒိဋ္ဌိကိုမပယ်တတ်နိုင်ဘူးလားပယ်တတ်နိုင်လားပယ်တတ်နိုင်တယ်ဘယ်လိုပယ်တတ်နိုင်လဲဟောနာမရူပပရိစ္ဆေဒဉာဏ်နဲ့ပစ္စယပရိက္ခဉာဏ်နဲ့ဘာပြည့်စုံလိုက်ရင်ဘယ်လိုကားလို့နေရုပ်တရားနံတရားတွေကိုပိုင်းခြားပြီးတော့မသိဘူးလားသိလားသိပါဘူးခုလက်ကကျတော့ရုပ်ထဲမှာရောပုဂ္ဂိုလ်တ attva ရှာလို့တွေ့ရလားသိပါဘူးအနံထဲမှာရောသိပါဘူးမတွေ့လို့ပြည်လိုက်တဲ့ခါကျတော့အစည်းစာတက်ကရာဒိဋ္ဌိမသိဘူးလားသိလားသိပါဘူးဒီဒိဋ္ဌိတည်ုံတဲ့ကောသူတော်ကောင်းလို့ရင်ဝိပဿနာအကောင်းပြီလားမကောင်းသေးဘူးဒီပေရုပ်တရားများမြဲရဲ့လေဗျာရုပ်မှန်ရင်ဖောက်ပြန်တယ်ရုပ်မှန်ရင်ဖောက်ပြန်တယ်အဲ့ဒီဖောက်ပြန်တာကိုပြလို့မရရလားမရအောင်မပြည့်စည်ဘူးလားပြည့်စည်လားအဲ့လိုပြည့်စည်တာကိုခိုင်မြဲလို့လားမခိုင်မြဲလို့လားမခိုင်မြဲဘူးဆိုတာကိုတခြားလားနော်မခိုင်မြဲတော့သူတော်ကောင်းလို့မသိဘူးလားသိလားသိတယ်ဆိုတာကရုပ်သဘောကိုသိလို့လားမသိလို့လားနာမ်သဘောကိုဘာကြောင့်နာမ်ခေါ်တယ်လို့အဲ့နာမ်တရားလေးမှာဘယ်သူတွေပါပါလဲဝိရဏဝိရဏလေးကောမြင်ရလားဝိရဏလားမြင်ရင်သူတော်ကောင်းတို့ဒီနေ့အင်းကြီးချုပ်ဘူးမှမထက်ခဲ့ဘူးဟုတ်ရဲ့လားမနေ့ကမှချမ်းချမ်းစည်းစည်းလေးမနေရအောင်လားမနေရပါဘူးဗျာဗျံမိုးကြီးလေးဆိုယုံဖျံပက်အောင်ဟုတ်ရဲ့လားအခုဆိုယုံတွေမကောက်ရွှဲကုန်ပြီဟုတ်ရဲ့လားဒါတရားမင်းကောင်းကြီးပေးလားမပေးလားကြည်စာတော်လိုက်ကြတာဆရာကျေးဇူးဓမ္မကျေးဇူးမိဘကျေးဇူးကိုဆက်နေကြတဲ့ယောဂီတွေဆိုတော့ဉာဏ်မေကောင်းကြီးပြီးတာဟုတ်လားမဟုတ်လားဟုတ်ပါဘူး။အမေကောင်းကြီးပြီးတာလည်းနဲ့မလွန်လာဟုတ်လား။ဟမ်အဲ့ဒါမြဲလို့လားမမြဲလို့လား။မြဲပါဘူး။ဉာဏ်မေကောင်းကြီးပြီးတဲ့တော့သူတော်ကောင်းတို့အရှိုးအရှိုးအင်းကြီးလေးတွေမထက်ခဲ့ရဘူးလား။ကြည်စာဆုံးတဲ့လုံးကကျွန်တော်ချမ်းသာတူတာလေးနဲ့နေတဲ့ဒုက္ခဝိညာဉ်နဲ့မှာအခုဒုက္ခဝိညာဉ်ကြောင့်လို့အင်းကြီးတို့မထက်ရဘူးလား။ဝိနာဒီလည်းမြဲရဲ့လားမြဲပါဘူးမြဲဆိုတော့ကကြောင့်ခိုင်နေမြဲနေလို့ယူမားတယ်ဗာနေတိပြုတ်နေတော့ဗာနေတိပြုတ်ပါဘူးဒါဒီနန်တရားကိုသဘောပေါက်လို့လားမပေါက်လို့လားရုပ်တရားကိုသဘောပေါက်လို့လားမပေါက်လို့လားကဲအခုနော်ဘယ်လိုပြောမလဲကဲနန်တရားမမြဲဘူးဆိုပြီးတော့ဆွန်ညာဆုံးလဲပြတ်ထွက်သွားတာအခုအဲ့ကြီးလေးတွေဗာနေတိထတ်ထားတော့အေးနဲ့ထတ်သလားအနှွေးနဲ့ထတ်သလားဆိုတော့အေးတဲ့သဘောလေးတွေကိုစော့ဟုတ်တယ်နော်အနှွေးနဲ့ထတ်တဲ့သဘောလေးတွေမဆောင်လေးလားဆောင်လေးလားပြတ်သွားရလားအဲ့လိုပြောနိုင်တာဒီဥစ္စေတာဒိဋ္ဌိကမပြုတ်ဘူးလားပြုတ်တာဒီလိုမျိုးဒိဋ္ဌိသုံးပါးကိုတော့ဖဲခွာနိုင်တာဒီဘယ်ညာနဲ့ဘယ်ညာပြည့်စုံနေလို့ပါလေနာမရူပပရိစ္ဆေဒညာပိစီယပရိဂဟညာဒါဆိုရင်ဒိဋ္ဌိတွေကိုပယ်တတ်နိုင်တာကတော့ဒီဝိပဿနာညာကပယ်တတ်နိုင်တာဟုတ်လားမဟုတ်လားဒီလိုနာမရူပပရိစ္ဆေဒညာပိစီယပရိဂဟညာနဲ့ဒိဋ္ဌိသုံးပါးကိုအတိနဲ့ဖဲခွာပြီးဝိပဿနာရှုပွားလိုက်မယ်ဆိုတော့ကောင်းလို့အာကြည့်တဲ့ဝိပဿနာမဖြစ်ဘူးလားဖြစ်မှာလားအာဇီရဝိပဿနာဖြစ်တဲ့ဆိုရင်ဟောမဉ္ဇဏ်ကြီးလည်းအမတန်လာလားတန်လာမှာလားဟောဒီဘာကြောင့်မဲ့ခေါ်တယ်ဆိုရင်ကိလေသာကိုလည်းပယ်တတ်တယ်နိဗ္ဗာန်ကိုလည်းမဆောင်ဘူးလားဆောင်ပါဘူးကိလေသာကိုတော့သူပယ်တော့ပယ်တတ်သွားပြီပြီးရင်နိဗ္ဗာန်ကိုသူတော်ကောင်းလို့မဆောင်ဘူးလားဆောင်ပါလားဒါဆိုရင်ချမ်းသာစေချမ်းသာမှန်ကိုမရဘူးလားရမှာလားဒါဆိုရင်ညာအုပ်ချုပ်တဲ့ကံတွေကသာလေညာညာအကျိုးပေးနေကလာရင်ချမ်းသာစေချမ်းသာမှန်မရှိဘူးလားရှိလားရှိပါရဲ့ရှိတယ်နော်ဒါဆိုရင်သူတော်ကောင်းလို့တွေကိုချမ်းသာဖို့အတွက်ဘုရားရှင်ကိုယ်တော်မြတ်ကြီးဒီအဆုံးမမထားခဲ့လားထားခဲ့လားအဲ့ဒီအဆုံးမတွေမှာညာပဏ္ဏံပြည့်စုံတာပါလေအဲ့ဒီညာကဘာညာတွေပါလေဟောဘီကမ္မတက္ကရာတမာဒိဋ္ဌိညာဒီဘယ်ဒိဋ္ဌိတွေကိုဖယ်ခွာလိုက်ပါလေဘီကေဒီရဲ့တော့နမဒီတစ္ဆာနိလောမိကဉာဏ်နဲ့မှာဘာဉာဏ်တွေပြည့်ဘာဉာဏ်တွေပါဝင်နေပါလဲ